mengla nen na khe ma shin ne pi lo mo le wa ta ne sa la be da hnyun cha mu si thana ma 2019 khu ne november la 21 ya ni ma na 9 na chein thop pyan ne mo le wa ta tadin mya ko tin pya ba ma shin di ka ni ma na 6 na kwe chein lo no ya shi ka de a nei song pu chein mya ga lo ne pi lo ma 20 degree centigrade 68 degree fahrenheit yang go myo ma 22 degree centigrade 82 degree fahrenheit ne မန္တလေးမြို့မှာ21ဒီဂရီစင်တီဂရိတ်80ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုးလိုမှာဖမ်းရရှိရပုံအရမင်္ဂလာပင်လယ်အော်မြောက်ပိုင်းမှာတိမ်ကင်းစင်နေပြီးကပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်အော်တို့မှာတိမ်နှင်းငယ်မှာတိမ်တင်းတင်းဖြစ်တော့နေပါတယ်။မနိုင်ငံမှာကတော့တပီလုံးလုံးလုံးမှာတိမ်နှင်းငယ်ဖြစ်တော့နေတာကိုတွေ့ရပါတယ်။အခုတွေ့မြင်နေရတဲ့တိမ်တိုက်ကတော့ဖလာပိုင်မနယ်မြေမှာဖြစ်ပေါ်နေတဲ့အားကောင်းတဲ့အပူပိုင်းမုန်တိုင်းဖန်ဝန်ကြောင့်ပဲဖြစ်ပါတယ်။အဆိုပါအားကောင်းတဲ့အပူပိုင်းမုန်တိုင်းဖန်ဝန်ဟာအနောက်မြောက်ဘက်သို့ဖြင်းချင်းစွာရွေ့လျားလျက်ရှိပါတယ်။မင်္ဂလာပင်လယ်အော်အခြေအနေမှာမင်္ဂလာပင်လယ်အော်မြောက်ပိုင်းမှာအများအပြားသားရနေပြီးကပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်အော်တို့မှာတိမ်နှင်းငယ်မှာတိမ်တင်းတင်းဖြစ်တော့နေပါတယ်။မြမပင်လယ်ပြင်မှာလည်းလှိုင်းနှင်းငယ်သာရှိပါမယ်။လိုင်းမြေမှာမြမကံရုံနဲ့တခြားနယ်ကမ်းလွန်ပင်လယ်ပြင်တို့မှာနှစ်ပေမှလေးပေကမ်းရှိနိုင်ပါတယ်။ဒီကနေ့ညနေအထိခန့်မှန်းချက်မှာကချင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးနှင်းငယ်ထစ်ဆုံးရွာပြီးစကိုင်းတိုင်းဒေသကြီးအထက်ပိုင်းရှမ်းပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်တင်းတင်းဖြစ်တော့ကစကိုင်းတိုင်းဒေသကြီးအောက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနေပြည်တော်မန္တလေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာအများအပြားသားရပါမယ်နေပြည်တော်နဲ့ဤတဝိုင်းအတွက်ဒီကနေ့ညနေအထိခန့်မှန်းချက်မှာအများအပြားသားရပြီးအမြင့်ဆုံးပူချိန်မှာ34ဒီဂရီစင်တီဂရိတ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတဝိုင်းအတွက်ဒီကနေ့ညနေအထိခန့်မှန်းချက်မှာတိမ်တင့်တင့်ဖြစ်တော်မူအမြင့်ဆုံးပူချိန်မှာလဲ34ဒီဂရီစင်တီဂရိတ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းအတွက်ဒီကနေ့ညနေအထိခန့်မှန်းချက်မှာအများအပြားသားရပြီးအမြင့်ဆုံးပူချိန်မှာလဲ34ဒီဂရီစင်တီဂရိတ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းရှမ်းပြည်နယ်ချင်းပြည်နယ်နဲ့ကယားပြည်နယ်တို့မှာညအပူချိန်များအနည်းငယ်လျော့နည်းနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။